ကိုတို့နေ့ကပေါ့လေဒီကျောင်းသားတက်မတော် ABFTF ကနေပြီးတော့ကျွန်တော်တို့ဒီဒါစစ်ကောင်စီဖိတ်ခေါ်တဲ့ဒီဆွေးနွေးပွဲကိုမတက်ဘူးဆိုတာလေထုတ်ပြန်တာတွေ့ရပါတယ်ခင်ဗျာဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဒါဆက်တည်းမြင်းမြန်းတာပါဆိုတော့ဒီ ABFTF ရဲ့အနေနဲ့ပေါ့နော်ဒီစစ်ကောင်စီရဲ့ဆွေးနွေးပွဲကိုဘာကြောင့်မတက်ဘူးလို့ဆုံးဖြတ်ဖြစ်တာလဲဆိုတာလေးကိုရှင်းပြပေးလို့ရမလားခင်ဗျာအော်ကျွန်တော်တို့ဒီ statement နဲ့မှာရေးထားသလိုပါပဲကျွန်တော်တို့ဒီဖိတ်ခေါ်ကြတဲ့အခုအာပတ်သက်ပြီးတော့ကျွန်တော်တို့ဒီမှာဘိုကော်မတီစီဝေးထိုင်တယ်ဖိတ်ခေါ်ချက်ပေါ်မှာကျွန်တော်တို့တေချာဆွေးနွေးသုံးသပ်တယ်ပြီးတဲ့ခါကျကျွန်တော်တို့ရဲ့အမြင်ကတော့ဒီဖိတ်ခေါ်ချက်နဲ့ပတ်သက်ပြီးတော့စဉ်းစားပြီးတော့ကျွန်တော်ဆုံးဖြတ်ခဲ့တာကတော့ဒီအခြေအနေကကျွန်တော်တို့နိုင်ငံရေးရဒန်းသူယူသူကျွန်တော်တို့ဆွေးနွေးနိုင်ပြီးတော့အတိတ်ပဲပြေးသွားတဲ့ချင်းနေမဟုတ်သေးဘူးလို့ကျွန်တော်တို့မြင်တဲ့ပုံမှာဒါကိုကျွန်တော်တို့မတက်ဖို့ဆုံးဖြတ်တာဖြစ်ပါတယ်ဟုတ်ကဲ့ပါကောဆိုတော့ဒီထုတ်ပြန်ချက်မှလည်းပါတယ်ပေါ့လေနော်အခုဆွေးနွေးဖြေရှာဖို့အတွက်ပြည်စုံလုံလောက်တဲ့အခင်းချင်းမရှိဘူးဆိုတာလေးတုံ့တုံထားတာတွေ့ပါတယ်ကိုဆိုတော့ဒီပြည်စုံလုံလောက်တဲ့အခင်းချင်းမရှိဘူးဆိုတာဘယ်လိုသဘောမျိုးကိုဆိုလိုလို့အဲကောက်ယူလို့ရမလဲပေါ့နော်ကိုဟောဖက်ကောက်ချက်မှတွေ့တဲ့အတိုင်းပါပဲဟောကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့ပြဿနာတွေမှာကျွန်တော်တို့ဖြေရှင်းမယ်ဆိုရင်ပါဝင်ပတ်သက်တဲ့လူကကျွန်တော်တို့ကျွန်တော်တို့ပြည်စုံမှုလိုပါတယ်အခုဖိတ်ခေါ်ချက်မှာတော့ကျွန်တော်တို့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတချို့ရဲ့ကျွန်တော်တို့ဖိတ်ခေါ်တဲ့အနေထားလောက်ပဲရှိတဲ့ခါကျတော့ဒီလိုမျိုးပြည်စုံလောက်လောက်တဲ့အခင်းချင်းမရှိဘူးလို့ကျွန်တော်တို့တုံ့တက်ခဲ့တာဖြစ်ပါတယ်လို့ဟုတ်ကဲ့ပါကိုဆိုတော့ဒီ ABS DNF အနေနဲ့ဘလို့အခြေအနေမျိုးဆိုလို့ရှိရင်ဒါဆွေးနွေးပွဲကိုပြန်ပြီးတော့ဒါတက်ဖို့စဉ်းစားမယ်ဒါမှမဟုတ်လည်းတက်မယ်ဆိုတော့အခြေအနေမျိုးဆုံးဖြတ်ထားတာမျိုးရှိလဲဘလို့ criteria တွေပါခဲ့ရင်တက်မယ်ဆိုတာမျိုးအကိုရုပ်ကသတ်မှတ်ထားတာမျိုးများရှိလဲဗျကျွန်တော်တို့ ABS တဲ့ပြတမိုင်းကြောင်းမှာဒီတွဲဆောင်ဆွေးနွေးရင်းနဲ့ပတ်သက်လို့ကျွန်တော်တို့တခါမှကျွန်တော်တို့ဟိုဥစားပေါ့မူရကျွန်တော်တို့ကန့်ကွက်ခဲ့တာမရှိပါဘူးကျွန်တော်တို့ ABS staff ကလည်းဒီတွေ့ဆုံဆွေးနွေးအရာကိုမူရလက်ခံထားတဲ့အနေအထားမျိုးတွေရှိတဲ့ပုံမှာအမိုင်းမှာလည်းကျွန်တော်တို့တွေ့ဆုံဆွေးနွေးဒီလုပ်ငန်းတွေကျွန်တော်တို့အများကြီးလုပ်ခဲ့တာရှိပါဒါလည်းကျွန်တော်တို့မြန်မာပြည်သူပြည်သားတွေရောကျွန်တော်တို့ဒီနိုင်ငံတကာအစိုးရနဲ့အဖွဲ့အစည်းတွေရောအလုံးသိပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ကအခုနောက်ကပြောသလိုပါပဲဒီလိုမျိုးကျွန်တော်တို့မြန်မာပြည်မှာရှိနေတဲ့လက်ရှိနိုင်ငံရေးပြဿနာကိုဖြေရှင်းမယ်ဆိုရင်ပါဝင်ပတ်သက်နေတဲ့stake holder တွေအားလုံးပေါင်းဖို့လိုတယ်အဲ့ဒီအခြေအနေကိုကျွန်တော်တို့ရောက်အောင်ကျွန်တော်တို့ပြင်ဆင်ဖို့လိုတယ်အဲ့ဒီချိန်ကျရင်လည်းကျွန်တော်တို့ဘက်ကနေပြီးတော့ပေါင်းဝင်ဆောင်ရွက်ဖို့ကျွန်တော်တို့မူရလက်ခံထားတာရှိပါတယ်လို့ဟုတ်ကဲ့ပါကိုအဲ့ဆိုနည်းနည်းလေးကိုယ်ပြပြဖြစ်အောင်ကျွန်တော်တို့ပြောရလို့ရှိရင်ဒီဆွေးနွေးပွဲမှာတိုင်းရင်းသားလက်နက်ကိုင်တွေနဲ့ဒီပေါ့နော်အင်အားစုတချို့တွေပဲဖိတ်ခေါ်ပြီးတော့ဥမာဆိုရင်ဒီ2020ရွေးကောက်ပွဲရလကပေါ်ပေါက်လာတဲ့ CRPH NUG နဲ့ဒီနောက်တိုက်ပွဲဝင်နေတဲ့ PDF တွေပေါ့နော်ဒါတွေကိုဖိတ်ခေါ်ခြင်းမရှိဘူးပေါ့အဲ့တော့ဒီအခြေအနေကြောင့်များပေါ့ဒီအခြေအနေကြောင့်ဒါအကိုတို့မတက်ဘူးလို့ဆုံးဖြတ်တာမျိုးများပြောလို့ရမလားပေါ့ကိုအဲ့လိုလေးနည်းနည်းကိုယ်ပြလေးပြောပြပေးနိုင်မလားပေါ့ကျွန်တော်တို့ဒီလိုမျိုးတစ်ဖွဲ့ချင်းစီဆိုတော့လိုက်ထောက်ပြပြီးတော့ဟိုပြောနေစရာမလိုဘူးလို့ကျွန်တော်မြင်ပါတယ်ကျွန်တော်ပြောသလိုပါပဲမြန်မာနိုင်ငံရေးပြဿနာမှာဖြစ်ရှင်းမယ်ဆိုရင်ပေါင်ဝင်သွင်းပိုင်ဝင်ထိုက်တော့ stakeholder တွေရှိပါလားဒီအားလုံးပေါင်ဝင်ဖို့ကိစ္စကတော့အရန်အရေးကြီးပါတယ်ပြီးတော့ခါကျရင်ကျွန်တော်တို့ဆွေးနွေးတဲ့ချိန်ကျရင်လည်းဒန်းသူယူသူနဲ့အဓိပ္ပာယ်ပြီးွားတဲ့နိုင်ငံရေးမှန်းချက်တွေရှိပြီးတော့တွားမယ်ဆိုတဲ့အနေထားအောက်မှာဖြစ်ဖို့လိုတယ်လို့ကျွန်တော်တို့အဲ့လိုမျိုးတုံ့တမိပါတယ်ဟုတ်ကဲ့ပါကောဆိုတော့ဒီအာနာသိန်းစစ်တပ်ကကြတော့သူတို့ကတရားမဝင်ပေါ့နော်ဥပဒေချုပ်ဖောက်ပြီးအာနာသိန်းနာလို့ဆွဆွဲကြတာရှိတယ်နောက်သူတို့က2008ဖွဲ့စည်းပုံပေါ်အခြေခံထားတဲ့အဖွဲ့အစည်းဖြစ်တာပေါ့လေနော်အဲ့တော့ဒီ2008ဖွဲ့စည်းပုံပေါ်အခြေခံပြီးတော့ဆွေးနွေးနေသမျှငြိမ်းချမ်းရေးရမှာမဟုတ်ဘူးဆိုတဲ့အယူဆမျိုးတွေလည်းရှိကြပါတယ်ဆိုတော့ AGF ရဲ့ ABSD ရဲ့ကောဘယ်လိုမျိုးရှုမြင်ထားတာရှိပါလဲခင်ဗျာကျွန်တော်တို့ ABS တပ်က2008ဖွဲ့စည်းပုံကိုကျွန်တော်တို့လက်ခံခဲ့တာမရှိပါဘူးဘယ်တော့မှလည်းကျွန်တော်လက်ခံခဲ့တာမရှိပါဘူးသို့တော်လည်းကျွန်တော်တို့က2008ဖွဲ့စည်းပုံရဲ့အပြင်ကနေပြီးတော့ကျွန်တော်တို့စူးစမ်းဆောင်ရွက်မယ်ဆိုပြီးတော့ကျွန်တော်တို့2012ကနေစပြီးတော့ဦးသိန်းစိန်ဦးဆောင်နဲ့အစိုးရနဲ့ကျွန်တော်တို့ညှိနှိုင်းဆွေးနွေးပွဲတွေလုပ်ခဲ့တယ်2015အောက်တိုဘာမှာလည်းကျွန်တော်တို့ဒီ Nationwide Ceasefire တွေကိုကျွန်တော်တို့ဆောင်ရွက်ခဲ့တယ်ဒီမှာလည်းကျွန်တော်တို့ဂတိကိုအတွင်းနဲ့ကျွန်တော်တို့သဘောတူညီချက်တွေရခဲ့တာဖြစ်ပါတယ်ဒါကလည်းကျွန်တော်တို့2008ဖွဲ့စည်းပုံအပြင်ကနေပြီးတော့ကျွန်တော်တို့စူးစမ်းတဲ့နီလန်ဖြစ်တာဆိုတာကိုကျွန်တော်ပြောချင်ပါဟုတ်ကဲ့ပါကိုဒါကတော့နောက်ဆုံးမေးခွန်းပါပဲအဲ့ဒါတော့ဒီစစ်ကောင်စီကဒီဥပဒေမဲ့ဒါပြည်သူလူထုပေါ်မှာရောအဲဒီ PDF ရောလက်နက်ကင်တိုက်ပွဲတွေမှာရောပေါ့လေဒီအကြမ်းဖက်တဲ့
လုံရက်တွေကြောင့်ပေါ့နော်ဒါမြန်မာနိုင်ငံရေးပြဿနာကဒီစပွဲဝိုင်းပေါ်မှာဆွေးနွေးအဖြေရှာဖို့ဆိုတဲ့အဆင့်ထက်အဲ့ဒါကိုစပွဲဝိုင်းပေါ်မှာဆွေးနွေးအဖြေရှာရေးလုပ်ဖို့အရန်ခက်ခဲသွားပြီလို့သုံးသပ်ကြတာမျိုးတွေရှိပါတယ်ဆိုတော့ဒီစစ်အာဏာရှင်စနစ်ချုပ်ငြိမ်းမှဒီစစ်တပ်ကနိုင်ငံရေးတွေကထွက်သွားမှသာလျှင်ဒီနိုင်ငံရေးဆွေးနွေးမှုတွေကတဆင့်ငြိမ်းချမ်းရေးကိုအဖြေရှာနိုင်လိမ့်မယ်ငြိမ်းချမ်းပြန်ရနိုင်လိမ့်မယ်လို့ EU တချို့တွေကလည်းပြောတာတွေရှိပါတယ်ဟုတ်ဆိုတော့ ABSDF အနေနဲ့ပေါ့ဒီစစ်အာဏာရှင်စနစ်ချုပ်ငြိမ်းမှဒါမှမဟုတ်နိုင်ငံရေးတွေကစစ်တပ်ထွက်သွားမှသာလျှင်ဒီဆွေးနွေးမှုတွေစပွဲဝိုင်းဆွေးနွေးမှုတွေကအဆင်ပြေနိုင်မယ်ဆိုတာမျိုးရောအဲ့လိုမျိုးယူဆထားတာမျိုးရှိပါလားခင်ဗျာကျွန်တော်တို့ EBS တဲ့ပြည့်ဥတီချက်တမှာကျွန်တော်တို့ဆန္ဒရှင်စနစ်ကိုကျွန်တော်တို့အမြင့်ကနေပြီးတော့ကျွန်တော်တို့ဖယ်ရှားရမယ်ဆိုတော့ကျွန်တော်တို့ပြဋ္ဌာန်းတာဖြစ်ပါတယ်ပြီးတဲ့ခါကျရင်ကျွန်တော်တို့ဒီငြင်းငြင်းကိစ္စကိုလည်းကျွန်တော်တို့ဥတီချက်တမှာကျွန်တော်တို့ဖော်ပြထားတာဖြစ်ပါတယ်ဒီကိစ္စတွေကိုဆောင်ရွက်ဖို့ဆိုတာကတော့ကျွန်တော်တို့ပြည့်စုံဆွေးနွေးဆိုတာ process တစ်ခုပါပဲအဲ့လိုပဲကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါကိုတိကျပါများဖြည့်ဆွက်ပြီးပြောလို့ရရှိပါအောင်မလဲခင်ဗျဟုတ်ကဲ့ဟိုကျွန်တော်မှထူးထူးခြားခြားမရှိပါဘူးအဓိကအဖြစ်တော့ကျွန်တော်ဒီထုတ်ပြန်ချက်အတိုင်းပဲကျွန်တော်တို့ EBS တက်ကတော့လက်တော်အချင်းနေမှာရပ်တည်ထားပါတယ်လို့အဲ့လိုပဲကျွန်တော်ညီကုံညိုပြောချင်ပါဟုတ်ကဲ့ပါကိုဖြည့်ချပြီးတော့ကျေးဇူးများကြီးတင်ပါတယ်ခင်ဗျ